हेलो मिंगला बा डब्ल्यू एम ई डे एच नी के चैनल में आज जो बारे अखु से भी जनो जियो मीडिया को टॉप भी मेरे को सोने पाइने को जनो प्योपिया भी बामे ये पाइने मारो जनो अटैचमेंट वेजिंग को जनो प्योपिया भी बामे जनो रो मेरे को देखा या शिव डुए को जनो लोगा पर माउसो ने ना जनो मीटाई या बारे आई ना रे पीसी डी का रो आदि की GBS, Today Station, NGBS, Saturday ne, jono taida lo ya bare. Taida bi lo, jono data taida bi le data point ni wo jono di geo media so le software le the bi lo mebon swae ya da phit bare. A da jaw jono attachment wedging wo jono prathama zone ni ne jono pyo pya bi ba me. Okay ba. A ka ja jono apain tin ma geo media file phone chain ko chano pyo pya tha bi phit par de apain tik ko chano ma chi ya de yin chano le description ma link cha da bi par de a ma chano nait bi ma issue lo ya par de hoh bi desktop paw ma chano u ba pya de a ni na chano phwin da chin phit par de a da le ko chano folder le geo media so le folder le name na chano phwin da par de a da le chano nait phwin lai me phwin lai yin chano di ma rdg gbs net tai nya le geo file ko di ma ဆွေမျ ာ ma, းကိုနမူနာပြပေးခြင်းတဲ့အတွက်ကိုကျွန်တော်ဒီထက်မှာကျွန်တော်ထည့်ထားခြင်းဖြစ်ပါတယ်။နောက်ပိုင်းမှာကျွန်တော် hand gps နဲ့တိုင်ထားတဲ့ data point တွေကိုကျွန်တော် csv ပြုလုပ်နေကိုကျွန်တော်နောက်တစ်ပိုင်းမှာကျွန်တော်ပြောပြပေးမှာဖြစ်ပါတယ်။ဟုတ်ကဲ့ပါ။အခုကကျွန်တော် attachment wedge ကိုကျွန်တော်ပြောပြပေးပါမယ်။ gws file ကိုကျွန်တော်တို့နှစ်ချက်ဖွင့်လိုက်မယ်နော်။ဖွင့်သွားပြီဆိုရင်ကျွန်တော်ပထမအဆုံးကျွန်တော် warehouse ထဲကိုတွားပါမယ် menu bar ထဲကကျွန်တော် warehouse ဆိုတဲ့စာတမ်းလေးကိုကျွန်တော်နှိပ်လိုက်ပါမယ်နှိပ်လိုက်တဲ့ခါကျရင်ဒီမှာ future classic definition ကိုကျွန်တော်တို့ဆက်ပြီးတော့ကျွန်တော်နှိပ်ပါမယ်အဲဒီမှာကျွန်တော် attach ကိုကျွန်တော်တို့ဆက်ပြီးနှိပ်လိုက်မယ်နှိပ်လိုက်တဲ့ခါကျရင်ဒီမှာ types မှာကျတော့ကျွန်တော် test ဆိုပြီးတော့ထားရှိရမှာဖြစ်ပါတယ်ဒီမှာနော်တိုက်ဆိုပြီးတက်ဆိုပြီးမှကျွန်တော်ထားရှိရမှာဖြစ်ပါတယ်ပြီးတော့ကျွန်တော် CSV ရှိတဲ့ဖိုင်ပတ်လမ်းကြောင်းကိုကျွန်တော်ရှာရမှာဖြစ်ပါတယ်အဲ့ဒီခါကျတော့ကျွန်တော် browse ကိုကျွန်တော်ဆက်ပြီးနှိပ်မယ်အနှိပ်တဲ့ခါကျရင်ကျွန်တော်ကခုနဥမာပြရတဲ့နေနဲ့ကျွန်တော် folder ထဲမှာထည့်ပြီးသားဖြစ်တဲ့အတွက်ကိုကျွန်တော် app folder ထဲမှာရှာလိုက်မယ်နော်ဒီ folder လေးကိုနှိပ်ဖွင့်လိုက်မယ်ဒီမှာ G folder က geo media ဆိုပါနော်အဲ့ဒါလေးကိုနှိပ်ဖွင့်လိုက်ရင်နှိပ်ဖွင့်လိုက်ရင်ကျွန်တော်ဒီမှာဘာမှမရှိဘူးเนาะဘာမှပေါ်မလာဘူးအဲ့တော့ file source type ဆိုတော့စာတမ်းဒီဘေး down arrow များလေးကိုကျွန်တော်နှိပ်လိုက်မယ် down arrow နှိပ်လိုက်ရင်ကျွန်တော် csv file csv ဆိုပြီးမှအောက်ဆုံးစာတမ်းလေးကိုကျွန်တော်ရွေးပြီးမှ click နှိပ်လိုက်မယ် click လိုက်နေရယ်เนาะဒီမှာ csv ဆိုမှကျွန်တော် file လေးကြာလာရယ်เนาะ csv file လေးကြာလာပြီအဲ့ဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်တစ်ချက်နှိပ်ပြီးတော့ကျွန်တော် open ကိုကျွန်တော်ဆက်ပြီးတော့နှိပ်ပါမယ် open နှိပ်ပြီးရင်ဒီမှာเนาะဒီမှာ csv file ကျွန်တော်ကြာလာပြီဖြစ်ပါတယ် open နှိပ်ပြီးရင်ကျွန်တော်ဘာမှမလုပ်ဘူး okay ကိုကျွန်တော်တို့ဆက်ပြီးနှိပ်ပြန်ဒါဆိုရင်ကျွန်တော်ဒီမှာ future classic တွေဒီချက်ပေါက်ထဲမှာ future classic ဒီပေါက်ထဲမှာကျွန်တော်ကြာ csv file ကျွန်တော်ရောက်ရှိလာပြီဖြစ်ပါတယ်အဲ့ဒါတော့ဒီတော့ပြည့်လာပြီးတော့ကျွန်တော် close ကိုနှိပ်လိုက်မယ်အကလုတ်ကိုနှိပ်ပြီးရင် analysis တဲ့ကိုကျွန်တော်တို့ point တွေတွင်မှုတွေကိုကျွန်တော် analysis တဲ့ကိုကျွန်တော်တို့တွားပါမယ် analysis တဲ့တွားပြီးရင်ကျွန်တော်တို့ geo code coordinate ကိုကျွန်တော်ဆက်ပြီးနှိပ်ပါမယ်အဲ့ကကြတော့ကျွန်တော်တို့ဒီ down arrow များလေးအပြာပေါက်ပေးနာက down arrow များလေးကိုနှိပ်လိုက်မယ်နှိပ်လိုက်ရင် plus ကိုကျွန်တော်ဆက်ပြီးနှိပ်မယ်အဲ့ခုနကကျွန်တော်ဟို future class definition နဲ့ไฟล์เนี่ยยกได้ CSV ကိုကျွန်တော်ယူပြီးတော့ไฟล์လေးကိုဒါလေးကိုကျွန်တော်တို့ select ပေးလိုက်မယ်အဲ select ပေးလိုက်ရင်ဒီမှာကျတော့ coordinate system နေနောက် select ပေးပြီးတော့ကျွန်တော် coordinate system ကိုကျွန်တော်နှိပ်မယ်နှိပ်ပြီးရင်ကျွန်တော်ပထမဆုံးไฟล์ဖွင့်တဲ့
current system တက်မှတ်တဲ့အတိုင်းပဲကျွန်တော်ဆက်ပြီးတော့လုပ်မှာဖြစ်ပါတယ်အဲကြောင့်ကျွန်တော် projection ကိုရွေးမယ် projection space မှာကြတော့ကျွန်တော်ဘာနိုင်ရမလဲဆိုတော့ u ebook က u နဲ့ချက်နှိပ်လိုက်မယ်အဲ u universal transfer marketer ပေါ့နော် utm ပေါ့လို့ပြောဆိုအားဖြင့်ကျွန်တော် projection parameter မှာကျွန်တော်အဲကျွန်တော်ကတော့မြန်မာပြည်ရဲ့အရှေ့ဘက်မှာရှိတဲ့အတွက်ကိုကျွန်တော်က47ကိုရွေးမယ်မြန်မာပြည်ရဲ့အနောက်ဘက်မှာဆိုရင် 46 ကိုရွေးပါမှာဖြစ်ပါတယ်အဲကကြတော့ကျွန်တော် 47 ကိုကျွန်တော်ရွေးလိုက်မယ် 47ရွေးပြီးတော့ကျွန်တော် okay ပေးမယ်ပြီးတော့ okay နှိပ်လိုက်မယ်ဒီမှာ positive is မှာအဲဒီမှာကြတော့ဒါမျိုးတော့များလို့နှိပ်လိုက်ရင်ကျွန်တော်ဒီမှာ is ကိုနှိပ်မယ် is ကိုပဲနှိပ်မယ်ဒီမှာ is ဖြစ်တဲ့တက်ကိုဒီမှာ not ကိုနှိပ်မယ်ဒီမှာနော် not ကိုဒီမှာကျတော့ not ကိုရွေးနှိပ်မယ်ဒီရခါကြာရင်ကျွန်တော်ဒီမှာ okay ကိုကျွန်တော်နှိပ်လိုက်မယ်အဲဆိုရင်နော်ဒီတိုင်းနာတဲ့ကျွန်တော် data point တွေရောက်ရှိလာပြီဖြစ်ပါတယ်ကျွန်တော် geometry ဟုတ်ပြီကျွန်တော်တို့ကဒါလေးကိုနည်းနည်းဆုံးချဲကြည့်လိုက်ပါနော်အဲ့ဒီခါကျတော့ကျွန်တော်တို့ကဒီမြေပုံဆွဲဖို့အတွက်ကိုမြေပုံဆွဲဖို့အတွက်ပြင်ဆင်မှုရပြင်ဆင်ရမှာဖြစ်တဲ့အတွက်ကိုကျွန်တော်တို့ကဒီမှာ white name လေးတွေ number ကလေးတွေကျွန်တော်ထည့်ရမှာဖြစ်ပါတယ်အဲ့ခါကျမှမြေပုံဆက်ဆွဲလို့ရမှာဖြစ်တဲ့အတွက်ကိုကျွန်တော်တို့က insert ထဲကိုတွားပါမယ် insert ထဲကိုတွားပြီးတော့ကျွန်တော် label ကိုတော့နှိပ်မယ် label နှိပ်လိုက်ရင် label future in မှာဒီအပြာပေါက်ဘေးနားဒေါင်းဝေလိုများလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးရင် query plus လေးကိုကျွန်တော်ဆက်နှိပ်မယ်အဲ geo points or csv ကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ရင်ဒီမှာကျွန်တော်တို့က point နဲ့ဆွဲမဲ့အတွက်ကိုကျွန်တော် point ကိုယူလိုက်မယ်ပြီးရင် okay ပေးလိုက် point နေဒီမှာเนาะ point နေကြာလာပြီဖြစ်တယ်เนาะ point နေကြာလာပါပြီအာကျွန်တော် point နဲ့ချလိုက်တယ် point နေကြာလာပါပြီဖြစ်ပါတယ်ဒီတော့ point နဲ့တော့ point ဆက်လိုက်ရင်ကျွန်တော်မြေပုံတစ်ပုံရရှိမှာဖြစ်ပါတယ်ဒီ point လေးတွေဟုတ် point လေးတွေကြာလာပြီဖြစ်ပါတယ်ဆက်လက်ပြီးကျွန်တော် code အနေနဲ့လည်းကြည့်ကြည့်နေဆိုရင် code အနေနဲ့ကြည့်ကြည့်ဆိုရင်ဒီ insert name label ကိုနေ label နေပြီးရင်ဒီမှာ code ကိုကျွန်တော်ရွေးရမှာเนาะ code ဆိုတော့ကျွန်တော်ပြီးတော့ okay ပေးမယ်အဲ့ဒါ code တွေကြာလာပြီဒီမှာနည်းနည်းလေးချက်လိုက်ဟုတ်လိုက်ဒါကြောင့်ကုတ်နော်ပြီးရင်ဒါ os ဟုတ်လိုက်ဒီကောင် os လိုက်ဒါကုတ်နော်အဲဟုတ်ပြီကျွန်တော်တို့ကဒီကောင်လေးတွေကို point နဲ့ကုတ်တွေကိုကျွန်တော်အယောင် color ပြောင်းခြင်းတယ် color ပြောင်းခြင်းတယ်ဆိုရင် point တွေကို color ပြောင်းမယ်ဆိုရင်ကျွန်တော်ဒီ point နေရာမှာ icon လေးမှာကျွန်တော်နှစ်ချက်နှိပ်လိုက်မယ်ချက်လိုက်တော့ပေါက်ကျလာပြီနော်ပေါက်ကျလိုက်ခါကျရင်ဒီမှာအပြပေါက်လေးမှာပဲကျွန်တော်နှိပ်လိုက်ရင်ကလာတယ်ဟိုကြိုက်တယ်လို့ပြောင်းလို့ရကျွန်တော်အနီရောင်ချက်ရွေးကြည့်လိုက်မယ် okay ပေးမယ်ပြီးတော့ okay ပေးမယ်ဒါအနီရောင်ဖြစ်သွားပြီနော်ဒီမှာဟိုအနီရောင်ဖြစ်သွားပြီဟုတ်ပြီနော်ဒါဆိုရင် attend stage ကိုကျွန်တော်ပြောပြပေးပြီးဖြစ်ပါတယ်နောက်ပိုင်းမှာတော့ကျွန်တော်ကမဲ့ line နေပါတယ်ရွေးနည်းကို future classes တက်မှတ်ဖို့ကိုကျွန်တော် line ဒီမှာ line site တွေပါတယ်เนาะ line site တွေပါတယ်ရွေးနည်းကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲဒီမှာကျွန်တော်တခုပြောချင်တာကဒီမှာထွက်မယ်ဆိုရင်ကျွန်တော် yes ပေးမှာเนาะ yes ပေးလိုက်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ထွက်သွားပြီဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကတော့ဒီလောက်ပါပဲကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ပြီးမိတ်ဆွေတို့အကျိုးစုံတရားရရှိခဲ့တဲ့ဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကို like and share လေးဖက်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်အပိုင်းတွေမှာ
नौ पाइंट मा चलो प्यास समझाया हो ना।